ိတ်သက်ခြင်းနဲ့ခင်ဗျာအဲအားလုံးပဲမင်္ဂလာပါအဲကျွန်တော်နာမည်ကတော့ကျော်ဝင်းဖြစ်ပါတယ်အခုကစပြီးတော့အဲကျွန်တော်တို့အခုဆက်လက်ပြီးဖြောင်းမှာတော့မိုင်းဆာမကျောင်းသားကျောင်းသူများရဲ့ဒီဂျန်ရီမစ်ဆဖြစ်ပါတယ်みんな皆様こんにちは。はじめまして。これから司会を進行させていただく私モーミントーナーです。これからマイサグループの留学生たちのナチャンリミックスです。どうぞご覧ください。はい。ナシビジャバクヤ。叫了叫一点
မန်းလေးရဲ့လို့ရောမြန်မာလေးရဲ့လို့ရောအဲ့ဒါလို့ရမယ်